Hello အားလုံးပဲမင်္ဂလာပါရှင်ဒီခါတော့ညီမကထိုင်းနိုင်ငံမှာရှိတဲ့ Big Island လို့ခေါ်တဲ့ God Maxim ကိုအလဲသွားခဲ့ပါတယ်အဲ့ကျော်ဝက်ကလေးရှိတဲ့ကျုံပေါ့နော်အဲ့ကျော်ညီမတို့က God ငွေကျုံကနေပြီးတော့တဆင့်သွားတာဖြစ်ပါတယ်speedboat စီးပြီးသွားပါတော့အဲ့ကျော်မှာတော့ဝက်ကလေးအများကြီးရှိတယ်visitor တွေလည်းအပန်းဖြေအနားယူလို့ရတယ်ပေါ့နော်အဲ့ကျော်ရဲ့ activities ကတော့ဒီ work ကလေးကိုအစာကျွေးတာရေတိုက်တာဝက်ကလေးတွေနဲ့ဓာတ်ပုံရိုက်တာဒါမျိုးလေးပေါ့နော်ဝက်ကလေးတွေကလေအထီးအမအမေအဖေကလေးလေးတွေအများကြီးရှိရကလေးလေးတွေဆိုရင်ချစ်ဖို့ကောင်းတယ်ဒါမဲ့ဒီတိုးခိုက်တွေမှာတာကြတော့ပေါ့နော်ဒီဝက်အမေတွေအဖေတွေကိုကြတော့အရန်အမွေးလေးပို့ပေးရပါတော့မလုပ်ပဲနဲ့ဒီဓာတ်ပုံရိုက်ရင်ထိချင်တယ်ဆိုရင်တော့ဒီဝက်ကလေးလေးတွေနဲ့ပဲပေါ့နော်ထိလို့ကန်လို့ရတယ်ပေါ့နော်ဘာဖြစ်လဲဆိုတော့ဝက်အကောင်ကြီးတွေကြအမေတွေကြတော့ခါလေးကြရင် crazy ဖြစ်တတ်တယ်ပေါ့နော်အဲ့ကြရင်သူကရန်မှုတတ်တယ်ပေါ့အဲ့တော့ဒီအစာကျွေးပြီးဓာတ်ပုံရိုက်ပြီးတော့ဒီအမဝက်ကလေးကိုကြိုက်တွဲခြင်းနဲ့ဆိုရင်တော့ဒီဝက်ကလေးလေးတွေနဲ့ပဲအဆင်ပြေရပေါ့နော်ဒါပေမဲ့ချစ်ဖို့ကောင်းပါတယ်ညီမတွေ့ရတော့အရင်ဝက်အမေတွေအဖေတွေကအရင်လိုပဲပုံတော့မရှိဘူးအဆင်ပြေတယ်သွားလာလည်းအဆင်ပြေတယ်နောက်ပြီးတော့ခွေးလေးလည်းရှိရဲ့အဲ့ကျော်မှာဝက်ကလေးကအများစုပေါ့နော်အဲ့ကျော်မှာရိုက်ခဲ့တဲ့ဗီဒီယိုလေးပြန်လည်ဝင်ပြလိုက်ပါရှင်ညီမတို့ကဒီ Island Store package ကိုပေါ့နော် Klook application ကနေပြီးတော့ဝယ်ထားဖြစ်ပါတယ်အဲ့တော့ဒီ package ထဲမှာဆိုရင်မနက်ကို hotel ကို8နာရီလောက် van ကားနဲ့လာခေါ်တယ်အဲ့ကနေမှဒီ speedboat စီးရမယ့်နေရာကိုသွားရပေါ့နော်အဲ့ကနေ speedboat စီးပြီးတော့ကျုံးနေပတ်တယ်အိန္ဒိယဆိုရင်ဒီ work လေးရှိရဲ့ကျုံးအပါဝင်နောက်တစ်ကျုံးပေါ့နော်နှစ်ကျုံးလောက်ပဲဖြစ်တယ်အဲ့ဒါပြီးတော့နေ့လည်စားချိန်တနာရီဝယ်လောက်ကိုညီမတို့ Cosme ကျုံးကိုပြန်နေ Cosme ကျုံးရောက်တော့နေ့လည်စားသူတို့က buffet ကျွေးရပေါ့နော်နေ့လည်စားပြီးတော့မနက်ကစီးလာခဲ့တဲ့ van ကားနဲ့ပဲဟိုတယ်ကိုပြန်လိုက်ပို့ပေးရပေါ့နော်အဲ့တော့ခီးသွားတာအဆင်ပြေခဲ့တယ်ပြောဖို့လည်းကောင်းတယ်ပြီးတော့ဒီညီမသွားခဲ့ဒီတိုးမဆိုရင်ဒီတိုးမလုံးနေရဲ့အကိုကြီးပေါ့နော်အဲ့ကိုကြီးကမြန်မာပြည်ကော့တောင်ကနေပြီးတော့ဒီထိုင်းနိုင်ငံမှာလာရအလုပ်လုပ်ကိုင်နေကြတဲ့အကိုကြီးဖြစ်တယ်ပေါ့နော်အဲ့တော့ကိုမြန်မာပြည်သူပြည်သားအချင်းချင်းတွေ့ရတဲ့အတွက်လည်းအရန်ဝမ်းသာတယ်သူတို့ကအရန်လဲဖော်ရွေတယ်နောက်ပြီးတော့အရန်ကိုဂရုစိုက်ပေးရပေါ့နော်အဲ့ဒါလည်းကိုအတွက်ဒီခီးစဉ်အတွက်ပေါ့နော်အဆင်ပြေခဲ့တဲ့အမှတ်တရအခိုက်အတန့်လေးပေါ့နော်အားလုံးပဲကျေးဇူးပါနောက် vlog မှာပြန်တွေ့မယ်နော်